နန်းတွင်းအာနာအပိုင်းတဲ့ကွမ်ကြီးမဲမဲကြွကြည့်လာပါပြီဒုမင်းသမီးလေးကြမ်းကျွေနေဟေးပါလေဟေးကွမ်ကြီးမဲမဲကြွကြည့်လာရေဟဲ့ဟောလာဆိုတော့ဟုတ်ကဲ့ကွမ်ကြီးမဲမဲကြိုးဆိုပါတယ်ကြိုးဆိုပါတယ်ကျန်းတဲ့ဆောင်မှာကြိုးဆိုပါတယ်ဟောအေးပါမမေးထိုင်ပါအောင်ထိုင်ပါမယ်မမေးသုံးဆောင်ပါအောင်အေးပါကွယ်မမေးရွှေအိမ်တော်ပြန်တော့မယ်နော်ဟုတ်ကဲ့မမေးဒါနဲ့စကားမဆက်မင်းသားလေးနေမကောင်းဖြစ်နေရအဲ့ဒါကစွတ်ပြုတ်တော့ချင်တာလေတဲ့ဘာစွတ်ပြုတ်လဲညောက်ခေါင်းဦးစွတ်ပြုတ်တယ်အစီညက်ကရှားတာခက်တယ်နော်မမေးဟုတ်တယ်နင်းချံဝင်နေမှာငါတွေ့တယ်ညောက်ခေါင်းဟုတ်တယ်အဲ့ဒါလေးတွေကမနေ့ကလောက်ဆိုရခုနေ့လောက်ဆိုရလောက်ပါပြီချက်ပြီးပို့လိုက်မယ်နော်အေးပါကွာမမေးပြန်တော့မယ်နော်ဟုတ်ကဲ့တောင်းမမေးကိုနှုတ်ဆက်ပါတယ်ကောင်းမရေဒီချက်ခိုင်းနေမှာချက်ခိုင်းမှာအေးပါဟုတ်ပါရဲ့အေးလေဘယ်မင်းသမီးလေးစောရီကိုချက်အောင်သွားငါတို့သွားကဲချက်ပြလို့ရပြီမင်းသားလေးရောအမတော့ပါလိုက်ရောဟုတ်ကဲ့မင်းသမီးလေးတောင်းဘာကိစ္စရှိမင်းသားလေးကိုချက်ပြပေးရမယ်နော်ဟုတ်ကဲ့ပြောလိုက်ပါမမေးမင်းသားလေးကိုတော့ချက်ပြပေးပြီဖေးဟောလာဆိုငါသားတော်ပြောလိုက်မယ်ဟုတ်ကဲ့မမေးကျန်းရွှေမင်းသားကြွချီးလာပါပြီ